ကျွမ်းနိုင်ငံကိုတောင်းရောက်မဲ့အမေရိကန်ခီးသွားရီနဲ့ပတ်သက်ပြီးစီးမြင့်တင်းကျပ်မှုတွေဟာနိုဝင်ဘာလ9ရက်နေ့မှာစတင်အသက်ဝင်လာခဲ့ပြီဖြစ်တယ်လို့အမေရိကန်တာဝန်ရှိသူတွေကထုတ်ဖော်ပြောကြားခဲ့ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကကျွမ်းကိုတောင်းမဲ့အမေရိကန်ခီးသွားရီကိုစီကံတင်းကျပ်ဖို့အတွက်ညွှန်ကြားခဲ့ပြီးနောက်9လအကြာမှာအဲ့ဒီစီးမြင့်စီကံတွေစတင်အသက်ဝင်လာတာဖြစ်တယ်လို့သိရပါတယ်။စစ်တပ်နဲ့ချိတ်ဆက်လှုပ်ဆောင်နေတဲ့ကျူဘာစီးပွားရေးလုပ်ငန်းတွေထံကိုအမေရိကန်ခီးသွားတွေတွာလာတာကွန်မြူနီကျွန်းနိုင်ငံကျူဘာရဲ့ထွန်းသစ်ဆပုဂ္ဂလိကကဏ္ဍစီကိုအမေရိကန်ခီးသွားလာတာရင်းနဲ့ပတ်သက်တဲ့ပိတ်ဆို့မှုတွေဖြစ်တယ်လို့အမေရိကန်ဗန်နာရေးဌာနကပြောပါတယ်ကျူဘာကိုအမေရိကန်ရဲ့နှစ်ပေါင်း90လောက်စီးပွားရေးရပိတ်ဆို့ထားမှုကိုသမ္မတဟောင်းအိုဘားမားလက်ထက်ကဖြေလျှော့ပေးခဲ့တာဖြစ်ပေမယ့်ဥပဒေအရကျူဘာအပေါ်စီးပွားရေးပိတ်ဆို့မှုတွေရှိနေစေဖြစ်တယ်လို့သိရပါတယ်နိုင်ငံဆက်ဆံရေးပြည်လဲတာကြောင့်2015ခုနှစ်မှာနှစ်နိုင်ငံစလုံးဟာ1962ခုနှစ်နောက်ပိုင်းပထမဦးဆုံးအကြိမ်တပ်အမတ်ကြီးတွေအပြန်အလှန်ဆီလွတ်ခဲ့ကြတယ်လို့သိရပါတယ်။ကျူဘာစစ်ဘက်ကိုစီးပွားရေးလုပ်ငန်းတွေနဲ့ကင်းကွာအောင်လုပ်ဖို့ကျူဘာပြည်သူတွေအတွက်နိုင်ငံရေးနဲ့စီးပွားရေးကိစ္စတွေကိုလွတ်လွတ်လပ်လပ်လုပ်နိုင်စေဖို့ကျူဘာအစိုးရကိုအားပေးတိုက်တွန်းဖို့ကိုလည်းကျူဘာ policy ကိုခိုင်မြဲအောင်လုပ်ထားပြီးဖြစ်ပါတယ်လို့ American Banner ရဲ့ Stephen Mnuchin ကထုတ်ဖော်ပြောကြားခဲ့ပါတယ်ကျွမ်းကာကွယ်ရေးဝန်ကြီးဌာနပြည်ထရေးဝန်ကြီးဌာနစာရာရီနဲ့ဆက်နွယ်နေတဲ့အမေရိကန်တွေကိုစီးပွားရေးမလုပ်ရန်တမြင့်ချင်းရာအိုကက်စထရိုအစိုးရဒါမှမဟုတ်စစ်တပ်နဲ့ချိတ်ဆက်နေတဲ့ကုမ္ပဏီ၅ခုမှတွားရောက်လုကင်ချင်းမပြုတ်ဖို့တမြင့်ချင်းကျွမ်းစစ်တပ်ကလုကင်နေတဲ့ခီးသွွားလုပ်ငန်းတွေပဲရှိဟိုတယ်တွေအပန်းဖြေစခန်းတွေကိုအမေရိကန်နိုင်ငံသားတွေတွားရောက်ချင်းမပြုတ်ဖို့တမြင့်ချင်းစားတဲ့ပိတ်ဆို့မှုတွေပါဝင်နေလို့သိရပါတယ်